Yin gwen de te tara we ma Malo la mi lo ba chi ya Nga mi ta tia rui ga So kwa bo chong kya te tui la ကျွန်တော်ကတော့မိသားစု family တဲ့ဘောရာပေါင်းတဲ့ကိုပို့မင်းနေပြီးတော့အလုပ်ကိုပို့ပြီးတော့ချစ်တယ်ဆိုတော့အဲ့အရာကြီးပေါ်မှာအဲစာနာနားလည်နိုင်တယ်တနည်းအားဖြင့်ကျွန်တော်လဲဒါဟိုအတ္တာအတ္တာနဲ့ပေါ့နော်ကျွန်တော် choice လုပ်ကြတာဖြစ်တဲ့အတွက်အဲ့လိုမျိုးခုအတ္တာကိုနားလည်ပေးမဲ့သူကတော့ဟိုပို့ပြီးတော့ဟို good partner ပေါ့နော်ဟိုပေါင်းဖို့ပေါင်းဖြစ်ဖို့ ဒီကြတော့သုံးတဲ့လေးတဲ့ကြတော့ဒါကြလေးတယောက်အတွက်အရင်ကျက်ဆုံးအရင်ကျက်လာမဲ့အချိန်ပေါ့နော်အဲ့တော့ဆုံးဖြတ်ချက်တွေမမှားတော့ဘူးလို့ကျွန်တော်ထင်တယ်အဲ့ဒီကျတော့အရင်တော့ပြုတ်တင်ပါမယ်ကျွန်တော်ဆိုလို့ရှိရင်ဒီကြောင်ညာသချင်းကိုတော်တော်ရှောင်တဲ့ဆိုတော့မှာပါတယ်ဘာကြောင့်လဲဆိုတော့ဟိုတခိတခါအောင်မြင်ခဲ့တဲ့ကြောင်ညာချင်းတိုင်းကြောင်ညာချင်းတိုင်းဆိုတာစူတတိုင်းဆိုလို့မရဘ
ြောပြရတဲ့အတန်မျိုးတွေပါတယ်အဲ့ဒါမျိုးတွေကကြတော့ကျွန်တော်အတွက်ဆိုတော့တိပုဂ္ဂလာရတော့စိတ်ပြည့်စုံမှုများတဲ့အဲဟိုချင်းစုံမှုတိဆုံမှုတွေမှာပါတယ်ပေါ့နော်အဲ့ဒီတော့ကျွန်တော်တော်များများကြော်ညာနေဆိုဖြစ်ဘူးရှောင်ပြစ်နေဟိုအခုဆိုခွင့်ရနေတဲ့ချင်းနေဆိုတာလဲကျွန်တော်နဲ့ kait ညီပြီးတော့ကျွန်တော်အစဉ်ပြေမဲ့အသက်ကျရှိတဲ့ချင်းလေးတွေပဲဖြစ်နေလို့တာပေါ့နော်အဲ့လိုမျိုးပဲကျွန်တော်တို့တော်တဲ့ဟိုကမယန္နာဦးတို့ဥက္ကရာတို့ခေတ်ကဆိုလို့ရှိရင်တချင်းတိုင်းကဥက္ကရာတို့မယန္နာဦးတို့ဆိုခဲ့ကြတာပေါ့နော်အဲ့မှာဆိုတော့အတန်ဟိုပုံစံမျိုးစုံနဲ့ဒီနားဆင်သူကိုဒီကြော်ညာရဲ့ဒီဘယ်လိုပြောမလဲကြော်ညာရဲ့ကြော်ညာအနေနဲ့ပြောပြခြင်းတဲ့ဟာတွေကိုသူကအတန်နဲ့တချင်းနဲ့ပြောပြနိုင်ကြတယ်ဒါလို့အရင်ချင်းကဥက္ကရာတို့ဒီမယန္နာဦးတို့မှာရှိတယ်အပြည့်ပါကျွန်တော်မှာတော့အဲ့လိုမျိုးမရှိဘူးအဲ့တော့ကျွန်တော်ကအခုတချင်းဆိုသူလေးပဲဆိုနိုင်တော့တဲ့ကြော်ညာလေးတွေလောပဲဆိုပြတာအဲကျွန်တော်ဒီ3နှစ်တာကာလအတွင်းမှာဆိုတော့ကျွန်တော်တချင်းလေးအစ်စ်ပေါ့နော်နှစ်ပုတ်တော့ထွက်ပါတယ်ဆိုတော့အဲ့ဒါတပုတ်ကတော့ဒါဟိုကောင်းကောင်းနဲ့နှုတ်ဆက်လန်းခွဲဆိုတဲ့ချင်းလေးပေါ့နော်ပြီးတော့ဒုတိယတပုတ်ကတော့ကျွန်တော်ရဲ့စိတ်ချမ်းသာဆိုတဲ့ entertainment လေးစပြီးတည်ထောင်ထားတဲ့ entertainment နဲ့အဲမောင်ချိုနဲ့ပေါ့မောင်ချိုတပုတ်ကျွန်တော်တပုတ်ဒီလောင်အိမ်ဆိုတဲ့ချင်းလေးထွက်ထားတယ်အခုလောလောဆယ်ကတော့ဒီချင်းလေးနှစ်ပုတ်ပဲထွက်ရှိထားပါသေးတယ်ဆိုတော့2019လောက်တည်းကရက်နေတယ်ကျွန်တော်ရဲ့ဒုတိယ solo album ထဲမှာတော့ချင်း73ပုတ်လောက်ရှိတယ်ကြားထဲမှာတခြားအဲလိုမျိုးကောင်းလို့ရရကျွန်တော်ဝယ်ပြီးတော့မှတန်သွင်းထားတဲ့ single song လေးတွေလည်းရှိတယ်ဒါလေးတွေတော့ဟိုအချိန်အချင်းခါပုံမူကြည့်ပြီးတော့လင်းတင်တယ်လို့ပေါ့နော်ကျွန်တော်အဲထွက်ဖြစ်တဲ့ခါကြလို့ရှင်တော့ online ပေါ်မှာကျွန်တော်တင်ပေးပါမယ်တကယ်တကယ်တော့ဟိုကျွန်တော်တို့ entertain လုပ်တယ်ဆိုတာနှစ်ဦးနှစ်ဖက်ပေါ့နော်ကိုကတချမ်းရွေးဆိုနေလို့လည်းမရသလိုဟိုတစ်ဖက်ကလည်းတချမ်းရွေးနားထောင်နေလို့မရဘူးအဲ့တော့ဟိုဒီဆိုသူနဲ့နားထောင်သူတဟစာတာဖြစ်ဖို့လိုတယ်ပေါ့နော်အဲ့ဒီပေါ်မှာအတတ်နိုင်ဆုံးအဲကိုယ့်ကိုယ်ကိုထိန်းချောင်းပြီးတော့ပေါ့နော်ချင်းလေးထွက်သွားမယ်လို့ရည်ရွယ်ထားပါတယ်ကျွန်တော်ကတော့ကျူဆိုတာပေါ့နော်ဒါကတော့ကျွန်တော်တို့ကဟိုဂီတလောကရဲ့ဟိုတချင်းဆိုချင်းနဲ့တံပွဲအကြောင်းပြုလာတဲ့အဲတူးတယောက်ချင်းစီတိုင်းကကျွန်တော်တို့ရဲ့ဒါဂီတညီကိုမောင်နှွားတွေပဲလို့ကျွန်တော်ယူဆတယ်ပြီးတော့ဒါသမုတ်တရားရေးဖြစ်တဲ့အတွက်ဘယ်သူတော့မကုံနိုင်တဲ့ရေးတွေပဲပေါ့နော်အဲ့တော့ audience တွေအတွက်ကလည်းဒီ right အနေနဲ့ကဘယ်သူမဆိုဟိုဘယ်လိုပြောမလဲသူတို့စိတ်ပြည်စည်တဲ့အခါမှာဒီစိတ်ပြည်စည်မှုကိုတတောင်းတနေရာကနေဖြည့်ဆည်းပေးနိုင်တဲ့ relaxation ပေးတဲ့ bay entertainment မျိုးမဆိုပေါ့နော်တကြိမ်တရင်ကတော့သူတို့ခံစားခွင့်ရှိတယ်အဲဒါကြောင့်အသစ်သစ်ထွက်လာတဲ့ artist sign ကိုလည်းကြိုးဆိုပါတယ်အဲပြီးတော့ဟိုဒီနားထောင်ကြခြင်းတွေများလာတယ်ဆိုတာကျွန်တော်တယောက်လည်း audience အနေနဲ့ဆိုလို့ရှိရင်တော့ဝမ်းသာတယ်ပေါ့နော်အဲဒါပေမဲ့ individual ကိုကျွန်တော်ရဲ့သတိပုဂ္ဂလအရဆိုလို့ရှိရင်တော့ကျွန်တော်ကခြင်းတစ်ပုဒ်ကိုထွက်ပြီဆိုရင်တော့အချိန်ပေးခြင်းနဲ့အချိန်ပေးခြင်းနဲ့ဆိုတာကိုယ့်တခြင်းကိုကိုပြန်ရမှာဖြစ်တဲ့အတွက်ကြောင့်ကိုယ့်တခြင်းဟိုဒီတခြင်းထွက်တဲ့တခြင်းနဲ့နောက်တခြင်းထွက်တဲ့တခြင်းကိုကို compel လောက်ကမှာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ပထမတခြင်းထွက်တဲ့တခြင်းအတွက်အချိန်ကောင်းကောင်းလေးကျွန်တော်ယူခြင်းနဲ့ audience ကိုအချိန်ပေးခြင်းနဲ့အဲအဲ့ပေါ်မှာသူတို့လာတဲ့ feedback တွေနဲ့အဲသူတို့ပြင်ဆင်တီးဖြတ်ပေးမှုတွေကိုအဲဟိုပြောမလဲ lesson learn လုပ်ပြီးတော့ဒုတိယတစ်ပုတ်ကိုကျွန်တော်ဖန်တီးခြင်းနဲ့အဲ့တော့ကျွန်တော်ကတော့အချိန်တစ်ပုတ်နဲ့တစ်ပုတ်ကတော့တော့ကြာမှာပေါ့နော်အဲအရင်ဒီ covid မတိုင်ခင်ကတော့ကျွန်တော်တို့ကတော့ဟိုလပိုင်းလောက်ပေါ့နော်လပိုင်းတနည်းအားဖြင့်3-5လချားပြီးတော့ထွက်တာမျိုးရှိတယ်ဒါကတော့အကြောင်းပေါ့ကိုယ်တိုင် individual ထွက်တာရှိသလိုဒီ producer တွေကနေမှာဝယ်ထားပြီးတော့ create လုပ်ထားတဲ့အချင်းကိုကျွန်တော်ထွက်ပေးရတာရှိအဲ့လိုမျိုးကျတော့ producer ကသူထွက်ချင်တဲ့အချင်းထွက်မှာဖြစ်တဲ့အတွက်ကျွန်တော်ကသွားပြီးတော့ထွက်ပါနဲ့လို့ထွက်ပါလို့ပြောလို့မရဘူးเนาะအဲ့လိုမျိုးကျတော့စင်းတဲ့ခါကျရင် overlap ဖြစ်သွားတယ်ထပ်သွားရတော့ရှိရပါဘူးအဲ့တော့ကိုယ်တိုင် individual ဆိုတော့အနည်းဆုံးကျွန်တော်တို့ကတော့ဟို at least ပေါ့6လအဲ6လတစ်နှစ်တစ်လောက်လောက်ကတော့ကျွန်တော်တို့ကဒီအချင်းပေါ်မှာဟိုအာရုံခံစားဖို့လိုအပ်ပါတယ်ဟုတ်အဲဒီနောက်ပိုင်းမှာတော့ကျွန်တော် entertainment ပေါ်ဒီပွဲလေးတွေလုပ်လာကြတယ်အဲ့တော့အဲ့ခါမှာတချို့သော private ဖြစ်တဲ့ပွဲမျိုးလေးတွေဟိုတနည်းအားဖြင့်ဒီဟို company တွေကနေပြီးတော့မှပေါ့နော်သူတို့ dealer တွေကိုသူတို့ staff တွေကိုအဲဟိုတစ်နှစ်တာအတွက်ပို့ပေါ့နော်တစ်ချိန်တစ်ခါလောက်အဲပြောချင်တဲ့အခါမျိုးဖိတ်ကြားတဲ့အခါအကြောင်းတိုက်ဆိုင်ကျွန်တော်ချင်းဆိုပြတယ်ပေါ့နော်အဲ့တော့ဒီကာလတွေမှာအများဆုံးပြောတော့ဒီအဲပွဲလေးတွေချင်းဆိုပြတဲ့အခါမျိုးလေးတွေမှာကျွန်တော် join လို့ရသလောက် join နေအဲပြီးတော့ဟိုဒီလူတွေမမြင်တဲ့နောက်ွယ်ကနေပြီးတော့ကျွန်တော်အတန်သွင်းလို့ရမယ်ပေါ့နော် recording ဘိုင်းမှာလည်းကျွန်တော်အားမရတဲ့ချင်းလေးတွေကိုပြန်ပြီးအတန်သွင်းတာမျိုးလေးကိုချင်းကိုပြန်ခဏခဏနားထောင်တာမျိုးတွေတော့လုပ်ဖြစ်ပါတယ်ခီးလေးတွေသွားဖြစ်ပါတယ်ဟိုဒီ entertainment လုပ်နေတဲ့အဲစိတ်ပေါ့ဒီစင်ပေါ်မှာဖြိုပြရတဲ့စိတ်ကတော့ဘယ်မှာပဲဖြိုပြရ
အဲတပုံစံလေးပါပဲတကယ်တည်းကတော့ကိုယ်တချင်းကိုကြိုက်လို့ချစ်လို့ဒီချင်းကိုနားထောင်ခြင်းနဲ့ဆိုတော့ပုံစံမှာဒီ audience ပေါ်မှာပဲစံတာပြီးစံထားပြီးတော့ဗောနော်ကျွန်တော်တို့အဲဖြောပြဖြစ်တယ်ဟိုဘာမှဆိုရတာမဟုတ်လို့တော့အပြင်မှာ outdoor ဆိုတာမဟုတ်လို့ဆိုရကွာချမှုတော့မရှိပါဘူးဟိုဘယ်လိုပြောမလဲဘွားမှာတော့လူမှုရေးကျန်းမာရေးစီးပွားရေးအိမ်ဆောင်ရေးဆိုတော့ဟိုတက္ကနမို့တက္ကနတော့ပါဝင်နေတာပေါ့လေအဲ့တော့အဲဒီအိမ်ဆောင်ရေးတခုတည်းတော့မဟုတ်ဘူးတခြားကဏ္ဍတွေမှာလည်းအရေးကြီးတာလေးရှိနေတယ်ဗောနော်အဲ့လိုမျိုးဒီဘက်ခါကျတော့လေဟိုပေးပြီးတော့မှpublicity လုပ်လိုက်တာရှိလို့ publicity မလုပ်ထားဘဲနဲ့ကွက်ကိုပဲအဆင်ပြေနေရလေးလည်းရှိပါတယ်အဲ့လိုအဲ့လိုသဘောပါဖြစ်ဟုတ်ကျွန်တော်ရဲ့တတိပုဂ္ဂလစိတ်အရာပေါ့အဲ့လိုမျိုးဒီလိုမျိုးကြီးဒီကိုယ့်ရဲ့ဒီအောင် personal လို့ပဲယူဆထားတယ်ဒီ personal ကိုဒီကိုယ်တချင်းဆိုတာဖြစ်တဲ့အတွက်တချင်းဆိုတာပေါ်မှာအဲတချင်းဆိုတာနဲ့ပတ်သက်တာတွေကိုကျွန်တော်များများချပြခြင်းနဲ့အဲ့ဒီမှာမဟုတ်တဲ့ကိုယ့်ရဲ့ personality ရောအတက်နိုင်ဆုံးအနည်းဆုံးပေါ့နော်ကျွန်တော်ချပြမယ်ဟုတ်အတိအကျတော့အသက်30နဲ့40ကြာတော့ဒါယောက်ျားလေးတယောက်အတွက်အရင်ကျက်ဆုံးရင်းကျက်လာမယ့်အချိန်ပေါ့နော်အဲ့တော့ဆုံးဖြတ်ချက်တွေမမှားတော့ဘူးလို့ကျွန်တော်ထင်တယ်အဲ့ဒီကျတော့အရင်တော့ပြည့်တယ်ဆိုတော့ကျတော့ဘယ်လိုလဲခုနပြောဆိုကန္နာဘောင်းဆိုကလူတယောက်ကို create လုပ်ထားဖြစ်တဲ့အတွက်ဒီရာကတော့ percentage တခုပဲအဲ့ဒါအဲ့ percentage အပေါ်မှာပဲကျွန်တော်ထည့်ပြီးစဉ်းစားတာပေါ့နော်ကျွန်တော်တို့ကဟိုဒီတချင်းဆိုတဲ့အပေါ်မှာပဲဟို 100% ပေါ့နော်ဟိုစိတ်ကိုအာရုံထားတယ်ပြီးတော့တကယ်ချင်းနေနဲ့ကျွန်တော်တို့ချိန်ဖြုန်းတာများတယ်ဆိုတော့များသောအားဖြင့်ဒီတွေ့ရပြီဆိုလဲအပြင်မှာဒီပုံမှန်ပေါ့ချင်းဆိုတဲ့အစောအနေနဲ့တော့မဟုတ်ပါဘူးပုံမှန်လူတယောက်အနေနဲ့ပဲကျွန်တော်သွားလိုက်လာလိုက်စားလိုက်တော့လိုက်ဆိုတော့တကယ်ချင်းမိတ်ဆွေတွေနဲ့ချိန်ဖြုန်းတာပုံများပါခုနပြောဆိုလို့ကျွန်တော်ကကျတော့မိသားစု family တဲ့ border bound တဲ့ကိုပုံမင်းနေပြီးတော့အလုပ်ကိုပို့ပြီးတော့ချစ်တယ်ဆိုတော့အဲ့အပေါ်မှာအဲစာနာနားလည်နိုင်တယ်တနည်းအားဖြင့်ကျွန်တော်လဲဒါဟိုဟိုအတ္တနဲ့ပေါ့နော်ကျွန်တော် choice လုပ်ကြတာဖြစ်တဲ့အတွက်အဲ့လိုမျိုးခုအတ္တကိုနားလည်ပေးမဲ့သူကတော့အဲပို့ပြီးတော့ဟို good partner ပေါ့နော်ဟိုပေါင်းဖို့ပေါင်းဖြစ်ပေါ့အဲအဓိကတော့ဟိုအားမလို့အားမရဖြစ်တဲ့အခါမျိုးမှာလည်းအများနဲ့ဝေဖန်တယ်အဲပြီးတော့ဟိုကျွန်တော်တို့တွေရှောက်နေတဲ့လမ်းတွေမမအောင်လဲအများနဲ့သွန်သင်ပေးတယ်ဆိုတော့ဒါပရိသတ်ကကျွန်တော်ရဲ့မိဘဆရာပါပဲနော်အဲ့တော့ပရိသတ်ရဲ့ monitoring ပေါ့သူပြည့်ပြည့်ပေးမှုကိုချင်းကပ်ပြီးတော့ပဲကျွန်တော်တတ်နိုင်ဆုံးဟိုရှောက်နေမှာပေါ့နော်ဒါပေမဲ့ဟိုပုရုษလူသားတယောက်ဖြစ်တဲ့အတွက် 100% တော့ကျွန်တော် perfect မဖြစ်ဘူးအဲမမှန်ဘူးပါနိုင်တယ်ဒီမားတဲ့ခြေလမ်းတွေကိုလည်းတတ်နိုင်လောက်ပြည့်ပြည့်ပေးပါထိမ့်သိမ့်ပေးပါလို့ပြောချင်ပါတယ်ဟိုတတ်နိုင်လောက်ချင်းအထွက်နည်းနေတယ်ဆိုတာလည်းအလုံးနားလည်းပေးမယ်လို့ယူကြည်ရတယ်ပေါ့နော်အဲပြီးတော့အခုဖတ်ထားပြီးသားဖြစ်တဲ့ဒီနှုတ်ဆက်လမ်းခွဲဆိုတဲ့ခြင်းလေးဆိုလဲကောင်းကောင်းတဲ့ခြင်းလေးဆိုလဲအဲပရိသတ်တွေအထိုက်ရောက်အတိမတ်ပြုတယ်ကျွန်တော်အခုနောက်ပိုင်းဆိုရပွဲလေးတွေမှာဆိုလို့ချင်းတောင်းဆိုခြင်းခံရတဲ့ခြင်းတွေလည်းမပါဘူးအဲ့ပြီးတော့ခုနောက်ဆုံးမှထွက်ထားတဲ့ဒီလောင်အိမ်ဆိုတဲ့ချင်းလေးဆိုလေဒါအတိမတ်ပြုခြင်းခံရတဲ့အတွက်ဟိုခုပါပြီးဘာပဲလုပ်လဲလုပ်လိုက်ပေါ့နော်အားလုံးစောင့်ပြီးတော့နားထောင်ပြီးတဲ့ audience ကိုကျေးဇူးတင်တယ်မသိသေးတဲ့ audience တွေလည်းဒါထပ်ပြီးတော့မှဒီ interview လေးရနေပြီတော့နော်အဲတည်သွားမယ်ဆိုလေကျွန်တော်ဝမ်းသာပါတယ်အဲထပ်ပြီးလုပ်မယ်ဥပညာဒီနေ့နေ့နဲ့ဖြည်းဖြည်းလုပ်မယ်ဥပညာလေးတွေလည်းအားပေးပါအောင်လို့ပြောချင်ပါတယ်